မင်္ဂလာပါ MPD မိုဘိုင်းဖုန်းသုံးဆက်သူများရှင်မိမိတို့ရဲ့ဆစ်ကတ်ကိုမှတ်ပုံတင်ပြလုပ်ပြီးပါပြီလားရှင်မှတ်ပုံတင်ရသေးဘူးဆိုရင်တော့ခုပဲကိုယ့်ရဲ့ဖုန်းပေါ်ကနေမှတ်ပုံတင်လိုက်အောင် ဒီစမောရှန်ကောမစစ်တေကိုထွက်ခွာလာတဲ့အောင်ပြေဆောင်ခီးတဲ့တင်ကာဟာဒီကနေ့မနက်6:00နာရီအချိန်ခန့်ကအမ်မြူနယ်ကစုကန်းကျွော်အနီးမိုင်းတိုင်းမှတ်20မှာဝါရရှော့ဖြစ်ကပောက်ွဲပြီးမီးလောင်မှုဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အဲဒီလိုကမီးလောင်မှုကြောင့်ခီးတဲ့တအူးဖြစ်တဲ့ပုံနဲ့ကျွန်းမြို့နယ်တပိတ်ကျွော်ရွာမှာမအေးအေးတန်းအသက် 20ဟာကားတွင်ပိတ်မိပြီးမီးလောင်သေဆုံးခဲ့ပြီးတော့ခီးတဲ့တုံတန်းရရှိခဲ့တယ်လို့သိရပါတယ်။ဝါရရှော့ဖြစ်ပြီးတော့ကက်ဆိုးပေါက်ပြီးမီးလောင်သွားတာဖြစ်ပြီးရေမောင်းငါတော့မီးလောင်မှုဖြစ်စဉ်ဖြစ်ပြီးနောက်ထွက်ပြေးသွားကြောင်းနဲ့ကားမှာခီးတဲ့ကြားစလေးဦးမလေးဦးလိုက်ပါလာရအမျိုးသမီးတအူးကတော့ကားထဲကထွက်လို့မရပဲမီးလောင်သေဆုံးသွားပြီးနောက်သုံးတန်းရရှိထားတဲ့အတွက်အန်းစေးယုံမှာဆေးကုသမှု
ပြည်သူ့ကောင်စီရဲ့ဆောင်းရွက်ချက်အရ၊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 ပြည်သူ့